နာရောဝချုံနေကျွန်းအောင်လိုက်ရမြေစုဖားလေးမိအပေါင်းနေနမိကောင်းစီမြစ်ကြရီလောင်းစုတောင်းကဝေးပုတ်ကြပါတာမြတ်ကြီးနိုင်ငံတော်တွင်မလေးသာသနာရောဝစိတ်ရဲ့ကြောင်ဝင်းနေလို့နေပုတ်ကြပါတာမြတ်ကြီးနိုင်ငံတော်တွင်မလေးသာသနာရောဝစိတ်ရဲ့ကြောင်ဝင်းနေလို့နေမြစ်ကြရိပ်မှာခိုးလုံးစီသစ္စာရိပ်မှာခိုးလုံးစီတို့မြမယူရမှာလေမညိုးပါအမျိုးသာသနာရီအိယာဝေးအိယာထားမိညာစင်နာမသွေးညဝေးရစီလူကြောင့်ဆုတောင်းမြတ်ကြတော်ဝေးပေါင်းနေပြေဝါလို့နေဘုရားဘာသာမြမတို့တိုင်းတည်ဦးမြတ်တာတူကနေဦးမြတ်တာတူကနေမြမြတ်တာတဝေအင်းကြီးဟာရိုက်တဲ့တနေလေးချောလေးဖြာဝေမင်္ဂလာအပေါင်းနေပြေဝါလို့နေဘုရားဘာသာမြမတို့တိုင်းတည်ဦးမြတ်တာတူကနေဦးမြတ်တာတူကနေအော်မြမြတ်တာတဝေအင်းကြီးဟာရိုက်တဲ့တနေလေးချောလေးဖြာဝေကျုပ်ကျုပ်ဘုံကထိန်လဲလို့လားဘုံကထိန်လဲလို့လားလမ်းမီးကကြည့်သူတွေစိတ်စီတို့တားစီလမ်းမီးကကြည့်သူတွေစိတ်စီတို့တားစီဘုရားဘာသာအနွယ်ဝင်များစုပေါင်းကြလောင်းပြုကြပြီးအခါပရိသပင်တွေဝေစာအတိအမောက်အကကုံတွေလေးပါဆရာဦးနေခင်ဗျာပြုကြည့်လို့လောကောင်းနှကုတ်စိတ်ကအရှိပိုင်းကပို့တာအောင်ဆရာဦးနေခင်ဗျာပြုကြည့်လို့လောကောင်းနှကုတ်စိတ်ကတော်လူ
သီလံဓမ္မယသာမိအနုခံကတဝါသီလံဒေသမိဂတိယဘဝရမိဓမ္မရေထနမောတတဘဂဝတောရဟတောဓမ္မာသမ္ဗုဒ္ဓတ္တာဘုဒ္ဓဝါရဝရမေအဝရသမာတိယာမိဘုရားမေအရိယသစ္စာပမာဒဓမ္မဝရမေအဝရသမာတိယာမိနာဟောတုမေဃရတသစ္စယောဟောတု အ
ချင်းမိတ်ဆွေရေလိုအေးလိုပန်းလိုလမ်းပါစေစိတ်ချမ်းသာကိုချမ်းသာစိတ်မရလို့အင်းဆန္ဒပြေးရစေရနိုင်အောင်လို့ဆောင်နိုင်မြောက်စေဖရာမီးတွေလဲဝေးဝေးကြပါစေမြတ်တာရည်ရင်ဖြန်းလိုက်မယ်လေအလူပွဲကြွလာမိတ်ဆွေအားလုံးယနေ့မှစ၍ကျမ်းမာချမ်းသာကြပါစေမိုးတော့ရောင်ကြီးအာယုံချင်းငရေကကောင်းစွာနိုးထားကောင်းစွာအသက်မွေးလို့ဘဝဝမ်းစာရေးကိုမပင်မပန်းမဲရွှေလန်းစွာဖြည့်ရှင်းနိုင်ပါစေလောကီအတွက်လည်းအကျိုးရှိပါစေလောကုတ္တရာအတွက်လည်းအကျိုးရှိပါစေအတ္တဟိတပရဟိတသူအကျိုးကိုအကျိုးရှေးရှုမျှော်မြင်တာဝန်ကြည်ပါစေအမုန်းတရားတွေလည်းခဏစင်ကွာစေနှလုံးသားကိုလည်းအလားစင်ပါလေအလူပွဲကြွလာမိတ်ဆွေအားလုံးယနေ့မှစ၍ကျမ်းမာချမ်းသာကြပါစေကြွလာတဲ့ချင်းမိတ်ဆွေရေလိုအေးလိုပန်းလိုလမ်းပါစေစိတ်ချမ်းသာစေတနာပူရိ
ကိုလူရွေမခံဒီဒီအလူမဲကျမလေးလူမဲကျမလေးလူမဲစေတနာရီထက်တဲ့အလူကျမရဲ့အလူကိုဘသူပြိုင်နိုင်ပြီဘသူရှိနိုင်ပြီမေမရီတောင်းရှုံးလောက်နိုင်နေကျမလေးထင်းနေကျမလေးထင်းနေကျမရဲ့အလူကိုဘသူပြိုင်နိုင်မလဲကျွန်တော်မေ့ချင်တယ်စေနာတွေထက်သန်တဲ့အလူကျွန်တော်ရဲ့အလူဘယ်သူပြန်နိုင်မဲဘယ်ရှင်နိုင်မဲဝေဒနာမင်းတော့ရှောင်းလာနိုင်မဲကျွန်တော်ထင်တယ်ကျွန်တော်ထင်တယ်ကျွန်တော်ရဲ့အလူဘယ်သူပြန်နိုင်မလဲစေတနာပူတဲ့လူတကာကြီးရဲ့စေတနာပူတဲ့စုစုမဲ့အဖုံဖုံပေးပြဆိုဝေးကြကုန်စပူလက်ရတောင်ကျွန်းစုစုမဲ့အဖုံဖုံပေးပြဆိုဝေးကြကုန်ယတနာဘုံသွန်ဖြိုးရွှေမိုးတွေကဝေပြဘုံထုံးမပေါ်ဖြုံးမပေါ်အလုံးစုံကြီးမှအလူတန်းပေးလို့မကုန်ယတနာသွန်ဖြိုးရွှေမိုးတွေကဝေပြဘုံထုံးမပေါ်ဖြုံးမပေါ်အလုံးစုံကြီးမှအလူတန်းပေးလို့မကုန်အောင်စေတံသိလို့ကိန်းတပေါင်းသာဆုံးအောင်မေလာနန်းလို့နန်းလို့မြတ်ကိုခလုံးကျွန်းတောင်တပြေတဝါလာပါဘုံမီတွေကဆုံးနေလာပေါ်ပေါ်ညောင်ရဲ့ပန်းပန်းပြလမ်းကဆူတောင်းကုန်ချမ်းချမ်းမာစေကုန်ချမ်းများစေကုန်ချမ်းမာစေကုန်ချမ်းများစေကုန်ယေရနာဘုံယေရနာ
ရေတိုင်းကချုံယတနာဘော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 ကျွလည်းရပြီအဝန်းဖို့ရေညွန်းစို့စီယုံလို့သုတောင်းမင်္ဂလာတင်္ဂါယတနာဘောဆုံးဝေးကြကုန်စပူးလည်းရတောင်ကျွန်းစုကုံးမဲ့ဘုံဘုံဘေးပြဆုံးဝေးကြကုန်ယတနာဘောသွန်ပြိုးရွှေမိုးတွေကဝေးပြဘုံသုံးမကုန်ဖြုံးမကုန်အလုံးစုံဤမှလူတန်းဝေးလို့မကုန်ယတနာဘောသွန်ပြိုးရွှေမိုးတွေကဝေပြဘောသုံးမကုန်ဖြုံးမကုန်အလုံးစုံဤမှအလူတန်းဝေးလို့မကုန်အောင်စေတံခိန်လုံးခိန်လုံးကိန်းတပေါင်းမဆုံးအောင်မင်္ဂလာနန်းလို့နန်းလို့မြတ်ကိုခလုံးတောင်းတည်းအဝမ်းလာပါဘုံဤတွေကဆုံးနေလာပေါ်တော်ညောင်ကြီးပန်းပန်းမြတ်လမ်းကဆူတောင်းကုန်ချမ်းချမ်းချမ်းမာစေကုန်ချမ်းချမ်းချမ်းများစေကုန်ချမ်းချမ်းချမ်းမာစေကုန်ချမ်းချမ်းချမ်းများစေကုန်ယတနာဘောယတနာဘောယတနာစေယတုတဗ္ဗမင်္ဂလံအောင်အတိတ်ကြောင့်ညံအောင်ဟိတ်ပေါ်ပြန်ပုပ္ပနမိတ်ခါဝဟံနှုတ်ကပိသိစုပတနာအမံတဏိတို့တလို့ချက်တည်းဖြိုးလို့တကူကုံရောင်လျံစံပုံနမိတ်လင်းတလို့ကုံသိမ့်တဲ့ငါစဘူးရင်းကြည်ညာအမံစိတ်မကြံသမျှပင်အိဋ္ဌာရမဏဘောဂတံပနံစံပုံနမိတ်လင်းတလို့ကုံသိမ့်တဲ့ငါစဘူးရင်းကြည်ညာအမံစိတ်မကြံသမျှပင်အိဋ္ဌာရမဏဘောဂတံပနံမြတ်ကြောင့်မဟာစေယံနှစ်ပေါင်းသမာဘိမံမြတ်ကြောင့်မဟာစေယံနှစ်ပေါင်းသမာဘိမံမကြာစေယံယရနာချွေယံဖြာကလေးမြတ်ပေါ်စရာဩဘာဒံမဟန္တံတိရိကနံလာတိကနာတိတိမင်္ဂလံဝ
ကျနလာဗံစတိလာမေရကတတိတို့လူအတိတ်ဘဝရခင်ကပေးခဲ့တဲ့ကုသိုလ်ကံယရနာခွန်နဝမှာကာကွန်နာတို့လူသမျှဟိစီတံပေးမကုန်းလူမခံအောင်သဘုတဝမ်းမှလူစံထကြရန်ယရနာခွန်နဝမှာကာကွန်နာတို့လူသမျှဟိစီတံဘေးမကုန်းလူမခံအောင်သဘုတဝမ်းမှလူစားထကြပြန်ဝေဖြူအနကံမြေမိုးဘဝလျံဝေဖြူအနကံမြေမိုးဘဝလျံဒါနံကုသလံသီလံကုသလံဘာဝနာထုံဤမကြောင်းဤစိတ်တံမန်တိရိလာတိကနာတိတိမေကလံဘ
စေနာမျိုးစိကလေးဟုတ်လားတရားသူစီတဲ့ညဉ့်ညူသူစီဆိုတာရှိတယ်တရားသူလိုပဲပေါ့ဟုတ်လားတတိယကြောင့်လည်းပါတယ်လူကလေးအကျိုးခံလာရတယ်ဘုန်းကြီးဟောကြမလို့ဒီမှာရတဲ့ဝင်ပါဘုရားအဲ့ဒါကိုကြည့်ပါပဲဟုတ်လားတတိယကျိုးဘယ်လိုပေါင်းရတာအဲ့ဒီတော့အလုတကအလုမာနေတာပဋိတကပဋိမာအလုတကအလုမာနေရုပ်ရဲ့ကျေးဇူးရှင်ဖြစ်တဲ့နတ်ဘက်တော်မိဘများဖြစ်ကြတယ်ဥကိုဝဲတော်ညွန့်ညွန့်ဥတော်ဝဲတော်ကြီးနတ်ဘက်တော်မိဘများအမှုထားပြီးတော့ဥတော်ညွန့်တာရုပ်ရဲ့အခါကျတော့အမြတ်ကဝိယူနဲ့အမြတ်ကဝိယူရဲ့အခါကျတော့ထိရောက်အမြတ်ကဝိယူရမယ်လို့ဆိုတာဒီကသဘောကျတာထိရောက်ဘုရားတရားဘောလုံးရဲ့ပြည့်လို့ရှိရင်ခုရှိရောက်စီမှာရောက်ဟုတ်လားဘုရားစေနာမပါပဲနဲ့ထိရောက်ဘလို့ခုရှိခုရှိရောက်ဘူးရထိရောက်ဘလို့ကဆိုတာဒီဘုရားရဲ့ဒါရီမကဘုရားရဲ့နောက်တော်လေးတော်ပါဆရာမလေးတော်ပြန်လို့တော့ဆရာဟုတ်လားဒီလိုပဲကြည့်ဆက်ရတယ်ဒီတော့ဒီမှာနတ်ဘက်တော်လေးပါနတ်ပါဒီပါစင်းပြီးတော့ဘာလို့လုပ်လဲဆိုတော့မိဘကြီးကိုဓမ္မနဲ့ကြည့်ဆက်ရတော့ဒီလူချင်းဓမ္မလေးဓမ္မနဲ့ကြည့်ဆက်တာလို့ဒီလိုဟောကြတယ်ကျေးဇူးဆက်တဲ့အထက်မှာဒီရှိတဲ့ကျေးဇူးဆက်တာရဲ့ဓမ္မရဲ့ကျေးဇူးဆက်တာရဲ့ဘယ်လိုအမြတ်ဆုံးလဲဆိုလို့ရှိရင်ဓမ္မရဲ့ကျေးဇူးဆက်တာကမြတ်တယ်လို့ဆိုတာဒီဟောတာဓမ္မရဲ့ကျေးဇူးဆက်တာရဲ့ရှင်ပြုတာရဲ့အခိခင်းတာရဲ့ရှင်ပြုတာရဲ့သိက္ခာတာရဲ့ယဟန်ခန္ဓာရဲ့ကတိခင်းတာရဲ့ဒီမျိုးတွေစေရနာမျိုးတွေကပေါ်ပေါ်လာတဲ့မျိုးတွေအဲ့ဒီမျိုးတွေကလေးကောင်းကောင်းမွန်မွန်ထိန်းသိမ်းနေရှိရမယ်။ဘာမှသူ့အနောက်ရှေ့မဝင်ရတဲ့အခုမဝင်စီပဲတဲ့သူ့စည်းစိမ်တဲ့ခရီးဆိုင်ကအဲ့ဒါကိုဘုရားဗျာပါရဟုတ်တယ်။အဲ့ဒီဘုရားဗျာပါရဆိုတဲ့အကြောင်းတရားကုသိုလ်တရားကိုကကျိုးစားလိုက်လို့ရှိရင်ဓမ္မဗျာပါရဆိုတဲ့အကျိုးတရားမှာအလိုလိုကြီးဆုံးသွားတယ်ဓမ္မဗျာပါရဆိုတာအဲ့ဒီအကျိုးတရားကြောင့်ရရှိလာတဲ့ချမ်းသာတဲ့ကိုဓမ္မဗျာပါရဟောတယ်သူကတော့လောကစိတ်ချမလို့ဘူးရလာတဲ့ချမ်းသာတဲ့ကိုအားလေးကြီးသုံးတော်ခံရတဲ့သုံးတော်ခံရတဲ့အကျိုးတရားလို့ခေါ်တယ်ကုသိုလ်ပြုတဲ့ဒီကုသိုလ်ပြုတာဘာတွေလဲလို့ဆိုလို့ရှိရင်အထိန်ခင်းတယ်ယဟန်ခံရသိပါတတ်တဲ့ရှင်ဆိုတဲ့အခါကျတော့မျိုးစိကလေးပြန်ကြည့်လိုက်တာအဲ့ဒါကုသိုလ်မျိုးစိခေါ်တဲ့စေတနာကုသိုလ်မျိုးစိတရားမီမှာစိုက်လို့နေလေယာမီနဲ့တူတဲ့အေမနာမှာစီဩဇာနဲ့ပြည့်စုံတဲ့တာရနိုင်နေဒီမှာဒီစိုက်တာလို့ဆိုတာဒီလိုကြတာဘယ်မှာစိုက်တာလဲတာရနိုင်ဒီမှာရှင်ပြုတယ်ဆိုတာတာရဘာမှာပြုလို့ရရတာပြိလိုက်ဘုရားသခင်ကိုရောမြတ်လက်ထက်ကသင်္ကန်းပြုရဆိုလို့ရှိရင်ဆိုပြီးမဟုတ်ဘူးဖြေပိုင်းပြီးပြပိုင်းပြီးအဲ့ဒါကြီးခောက်ပြီးတော့ဘုရားသခင်ကိုရောမြတ်ကြီးနဲ့ပြောတာငါတို့ဒီလားကဲအဲ့ဒီတန်ခါလက်ထက်ရောက်တဲ့အခါကျတော့ဒီသင်္ကန်းလက်ရအစိုးသင်္ကန်းလို့မခေါ်သေးဘူးသင်္ကန်းလက်ရအစိုးလို့ခေါ်မှန်ရလားဘုရားကတော့သင်္ကန်းဆိုလို့ရှိရင်ဘယ်နေရာတိုင်းရှိတယ်ချိုးပြီးဆိုပြီးကိုယ်စီရောက်လို့ရှိရင်ဒါအစင်းအဝေးရုံပဲတို့တော်လည်းပဲအဲ့ဒီဘယ်နေရာတိုင်းမှာရှိတဲ့သင်္ကန်းကြီးဟာငါးရက်
အ
တို့အား၎င်း30ဘုံကြည်လီကုန်သောဒုက္ခိတတတဝါဒုက္ခိတတတဝါအပေါင်းအား၎င်းအထူးအဖြစ်အာယုမြင့်၍ဘဝနန္နစံနှံတော်မူသောရှာသောဆရာတော်ဘုရားကြီးနှင့်တကောအမြတ်ပြေဝီမပါကုန်၏လုံးစုံများစွာအသိသောသတ္တဝါပေါင်းတို့သည်အကျွန်ုပ်တို့နှင့်တကောအမြတ်ရကြ၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြပါစေကုန်သောမိဘနှစ်ပါးအစထား၍အားလုံးကြားရသည်များအမြယူတော်ကြပါကုန်သောမိဘနှစ်ပါးအစထား၍အားလုံးကြားရသည်များအမြယူတော်ကြပါကုန်သောမိဘနှစ်ပါးအစထား၍အားလုံးကြားရသည်များအမြယူတော်ကြပါကုန်သောကာယညာနာဘောဂမင်္ဂလာသခါဒတန်ယုတ်တော်ကတယုတ်သုံးပါးထုတ်ပြခဲ့တာဗုဒ္ဓရဲ့ဒေသနာတော်ကြီးပါဖလားသုံးတန်းမောင်းစစ်လိုက်ပြန်တော့မကြံရပဲပြေဝလာတာအတိတ်ပဲရေမွန်ကျဲဝသူ့စွမ်းကိုပဲသူမဝန်းတာစွမ်းလူတဲ့အကျိုးပါစွမ်းလူတဲ့အကျိုးပါတဝမ်းစပူးကြည်ပြီးနှစ်သက်ဝိမပြတ်အောင်လူတော်မူပါသာသနာနေ့တနှုံမြမရွှေဖုံးတက်ဝေဖျားကာယညာနာဘောဂမင်္ဂလာသခါဒတန်ယုတ်တော်ကတယုတ်သုံးပါးထုတ်ပြခဲ့တာဗုဒ္ဓရဲ့ဒေသနာတော်ကြီးပါဖလားသုံးနာအမှန်စစ်လိုက်ပြန်တော့မကြံရပဲပြေဝလာတာအတိတ်ပဲတွေလွန်ကျဲဝသူ့စွမ်းကိုပဲသူမဝန်းတာစွမ်းလူတဲ့အကျိုးပါအော်စွမ်းလူတဲ့အကျိုးပါတဝမ်းစပူးကြည်ပြီးနှစ်သက်ဝိမပြတ်အောင်လူတော်မူပါသာသနာနေ့တနှုံမြမရွှေဖုံးတက်ဝေဖျားပြင်းဆိုင်ငုတ်ထိုးကဆိုတဝကိုယူပြင်းရင်နာသက်ရှိစင်လာချမ်းသာရနဲ့ဗလပညာပြင်းဆိုင်ငုတ်ထိုးကဆိုတဝကိုယူပြင်းရင်နာသက်ရှိစင်လာချမ်းသာရနဲ့ဗလပညာငါးပါးသောအကျိုးတရားတူဘွားမှာတည်ကြဖျားရှင်ရဲ့ဒေသနာတရားစင်နဲ့သွေးမကွာဖျားရှင်ရဲ့ဒေသနာတရားစင်နဲ့သွေးမကွာစေတရာဖြူလက်စေတနာရှင်ဆွမ်းအကျိုးပါခုလိုမူရင်းဆွေရွာခုလိုအကျိုးတွေတည်ကြသာသနာနေ့တနှုံမြမရွှေဖုံးတက်ဝေဖျား
ကျွန်တော်တို့မြန်မာပြည်မှာအလူတွေပေါ်များလိုက်တာအလူတကာတွေလည်းအများကြီးပါအလူမတွေလည်းအများကြီးပါဘသူကစေတနာကောင်းဆုံးဘသူကစေတနာရှိဆုံးဘသူကစေတနာထက်သန်ဆုံးဘယ်လူကစေတနာတွေအထစ်ကထားပြီးလူကလေးဆိုတာအလူလာတဲ့ပရိသတ်အပေါင်းကစေတနာကောင်းတဲ့လူတကာလူမကိုစေတနာစုလေးချင်းမြင့်ကိုပြုမှာဘသူကစေတနာထက်သန်ဆုံးဘယ်အလူကစေတနာတွေအထက်ကထားပြီးလူတလေးဆိုတာအလူလာတဲ့ပရိသတ်ပေါင်းကစေတနာကောင်းတဲ့အလူတကအလူမကိုစုစေတနာစုလေးချီးမြှင့်ကုန်ပြုမှာမနှမျိုးရဲ့နဲ့စိတ်ထဲရှိသမျှအကုန်လူပြေတာဒီလူတကာနဲ့ဒီလူမဟာစေတနာစုနဲ့ထိုက်တန်တာစုနာလေးချေးတာလေးကိုမမဆိုးရင်တော့တပွဲပွဲနဲ့လူတန်းနေတာဒီလူတကာနဲ့ဒီလူအမဟာစေတနာစုနဲ့ထိုက်တယ်တော့ပြီးတာရောကြွေလာရောမနှမျိုးပဲနဲ့စိတ်ထဲရှိသမျှအကုန်လူပြေတာဒီလူတကာနဲ့ဒီအလူမဟာစေတနာစုနဲ့ထိုက်တန်တာစုနာလေးချေးတာလေးကိုမမဆိုးရင်တော့တပွဲပွဲနဲ့လူတန်းနေတာဒီလူတကာနဲ့ဒီအလူအမဟာစေတနာစုနဲ့ထိုက်တယ်တော့တရားတွေထက်သန်လို့ဘဝညံအောင်တုံလောက်သွားလို့ပါဒီလူတကာနဲ့ဒီလူမဟာစေတနာစုနဲ့ထိုက်တန်တာစေတနာထားဖို့ကလေးနေရမရှိလို့ပါတာရုခေါ်ကြတာလေလူနဲ့ပြမဒီလူတကာနဲ့ဒီလူအမဟာစေတနာစုနဲ့ထိုက်တယ်ထက်သန်လို့ဘဝညံအောင်တုံလို့သွားလို့ပါဒီလူတကာနဲ့ဒီလူမဟာစေတနာစုနဲ့ထိုက်တန်တာစေတနာထားဖို့ကလေးနေရမရှိလို့ပါတာရုခေါ်ရတာလေလူနဲ့ပြမဒီလူတကာနဲ့ဒီအလူအမဟာစေတနာစုနဲ့ထိုက်တယ်စေတနာကောင်းဆုံးစုစေတနာကောင်းဆုံးစုစေတနာကောင်းဆုံးစုကိုဒီလူတကာနဲ့ဒီလူမစခုတော်ပြီကွာမိဘနာပြည့်စုံလို့စုပြီးလူကြီးပြီးလို့ပါစေတနာကောင်းဆုံးစုကိုမြမပြည်မှာဒီလူတကာနဲ့ဒီလူမရတာ
လို့အောင်မြင်ပါပြီရေစက်ချလို့အောင်မြင်ပါပြီ30ပုံသာဝိနည်းများဆွေတော်မျိုးတော်ဘိုးတော်ဘွားတော်တရားမြမလေးနဲ့လူအပေါင်းတော်တောင်းတောင်းဖြာဖြာညံညံစီစီတာရုခေါ်နေပြီယဟန်ခံတဲ့ပွဲတာရှင်ပြုပွဲယဟန်ခံတဲ့ပွဲတာရှင်ပြုပွဲသမီးကိုနာတာတဲ့ဒီလူပွဲကြည်ကြတော့မြင့်မြတ်တော့ကျမတို့လူပွဲအောင်မြင်ပြီအောင်မြင်ပြီရည်စက်ချပြီလို့အောင်မြင်ပြီစီရံမြောင်းလည်းတာတော်ညံ၍ချိန်ချိန်တဲတဲ့သူကဲလူပွဲအောင်မြင်ပြီအောင်မြင်ပြီအနေနဲ့လာလာတာရှင်ပြုဖို့စိတ်မှန်ကြီးဒီနေ့တော့ဆန္ဒပြည့်ခဲ့ပြီကျမတို့ဆန္ဒပြည့်ခဲ့ပြီတရားမြတ်အောင်စီထူးမြတ်နေသည်ဆရာတော်ဖခင်ကဝါကြချီးမြှင့်သည်နိဗ္ဗာန်ထောက်ပံ့ဖြစ်စေဖို့ရှိမှန်ခဲ့သည်ကျမတို့ယူတော့အောင်မြင်ပြီသာရုဒံကစီရည်စက်ချလို့အောင်မြင်ပြီရည်စက်ချလို့အောင်မြင်ပြီရည်စက်ချပြီလို့ကျမတို့လူကြီးအောင်မြင်ပြီနိဗ္ဗာန်ကိုခရီးမဖောင်စီကိုရည်စက်ချလို့အောင်မြင်ပါပြီရည်စက်ချလို့အောင်မြင်ပါပြီ30ပုံသာဝိနည်းများဆွေတော်မျိုးတော်ဘိုးတော်ဘွားတော်တရားမြမလေးနဲ့လူပေါင်းတော်တောင်းတောင်းဖြာဖြာညံညံစီစီတာရုခေါ်နေပြီယဟန်ခံတဲ့ပွဲတာရှင်ပြုပွဲယဟန်ခံတဲ့ပွဲတာရှင်ပြုပွဲသမီးကိုနာတာတဲ့ဒီလူပွဲကြည်ကျတော့မြင့်မြတ်တော့ကျမတို့လူပွဲအောင်မြင်ပြီအောင်မြင်ပြီရည်စက်ချပြီလို့အောင်မြင်ပြီစီရံပြောင်းအောင်မြင်ပြီအနေနဲ့အလားလားတာရှင်ပြုဖို့စိတ်မှန်ဒီနေ့တော့ဆန္ဒပြည့်ခဲ့ပြီကျမတို့ဆန္ဒပြည့်ခဲ့ပြီတရားမြတ်အောင်စီထူးမြတ်ပြီဆရာတော်ဖခင်ကဝါကြချီးမြှင့်သည်နိဗ္ဗာန်ထောက်ပံ့ဖြစ်စေဖို့ရည်မှန်းခဲ့သည်ကျမတို့ယူတော့အောင်မြင်ပြီသာရုဒံကစီရည်စက်ချလို့အောင်မြင်ပြီ